2020ခုနှစ်ဆင်အာနာတိမ်ပြီးတဲ့နောက်ခေလုံမုတ်ဝင်ရောက်လာတဲ့မြန်မာဒုက္ခသည်တွေကပထမဆုံးအတော့ကိုမင်းနှစ်ရက်နေမှာနေရက်ကိုပြန်လည်ပို့ဆောင်ခဲ့တယ်လို့အိန္ဒိယအာဏာပိုင်တွေကပြောလိုက်ပါတယ်။ပြန်လည်ပို့ဆောင်ရေးနဲ့ပတ်သက်ပြီးသတင်းပတ်များစွာကြိုးပမ်းခဲ့ပြီးမယ်။အိန္ဒိယမြန်မာနိုင်ငံမှာစစ်တပ်နဲ့လက်နက်ကိုင်အဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်နေတာကြောင့်နောက်ရှက်ဖြစ်ခဲ့ရပြီးနောက်ပထမဆုံးအတော့ကိုပို့ဆောင်နိုင်ခဲ့တာဖြစ်ပါတယ်။အာနာတမီနောက်ပိုင်းမြန်မာနိုင်ငံကရဲသားထောင်ပေါင်းများစွာနဲ့စစ်သားရာပေါင်းများစွာဟာအိန္ဒိယနိုင်ငံထဲကိုဝင်ရောက်လာခဲ့ကြတာပါ။အဲ့ဒီအချိန်တွေကိုနယူးဒေလီအစိုးရကစိုးရိမ်ပြီးနှစ်နိုင်ငံနယ်စပ်မှာချင်းစည်းရုပ်ခတ်မဲ့အစီအစဉ်ကိုကျင်းညာထားသလိုဗီဇာမလိုဘဲဝင်ထွက်သွားလာခွင့်ကိုလည်းရှုတ်သိမ်းခဲ့ပါတယ်။ပြီးခဲ့တဲ့နှစ်မေလကလူမျိုးရေးပဋိပက္ခတွေဖြစ်ပွားပြီးတဲ့နောက်လူ220ထက်မနည်းသေဆုံးခဲ့ရတဲ့မကြာခဏတိုက်ခိုက်မှုတွေကိုနိုင်နင်းအောင်ကင်တွယ်နေတဲ့မဏိပူရပြည်နယ်အစိုးရကမြန်မာဒုက္ခသည်89ဦးကိုပြန်လည်ပို့ဆောင်မှုစီစဉ်ထားပြီးမေနေ့ရက်နေ့မှာ38ဦးကိုပြန်လည်ပို့ဆောင်ခဲ့တာပါ။ခွဲခြားဆက်ဆံမှုမရှိဘဲမြန်မာနိုင်ငံကတရမဝင်ရှေးပြောင်းနေထိုင်သူပထမအထုပ်ကိုမိမိတို့ပြန်လည်ပို့ဆောင်ခဲ့ကြောင်းမဏိပူရပြည်နယ်ဝန်ကြီးချုပ်Environment Change ကလူမှုမီဒီယာမှာရေးသားဖော်ပြထားပါတယ်။ပြည်နယ်အစိုးရကတရားမဝင်ရှေးပြောင်းနေထိုင်သူတွေကိုဆက်လက်ဖော်ထုတ်နေကြောင်းကိုလည်းသူကဖြည့်ဆည့်ပြောကြားထားတာပါ။မြန်မာနိုင်ငံကအိန္ဒိယနိုင်ငံသားတဦးကိုလည်းပြန်လွှဲပြောင်းပေးခဲ့ကြောင်းသိရပါတယ်။ထိုင်းနိုင်ငံလိုပဲအိန္ဒိယဟာ1951ကုလသမဂ္ဂဒုက္ခသည်များဆိုင်ရာသဘောတူညီမှုကိုလက်မှတ်မထိုးထားပါဘူး။ဒီသဘောတူညီမှုကဒုက္ခသည်တွေရဲ့အခွင့်အရေးသူတို့ကိုကာကွယ်ပေးရမယ့်အစိုးရတွေရဲ့တာဝန်တွေကိုသတ်မှတ်ပေးထားတာဖြစ်ပါတယ်။အိန္ဒိယမှာဒုက္ခသည်တွေကိုကာကွယ်ရေးသူတို့ကိုယ်ပိုင်ပြဋ္ဌာန်းထားတဲ့ဥပဒေတွေလည်းရှိမနေပါဘူး။ဝန်ကြီးချုပ်နာရန်ဒရာမိုရီရဲ့ BJP ပါတီဝင်ဖြစ်တဲ့ Singh ကဒုက္ခသည်တွေပြန်လည်ပို့ဆောင်မှုစတင်ပြီလို့ Mashla ကပြောကြားခဲ့ပေမဲ့မြန်မာနိုင်ငံမှာတိုက်ပွဲတွေဖြစ်နေတာကြောင့်အနှောက်အယှက်ဖြစ်ခဲ့ရတယ်လို့အိန္ဒိယလုံခြုံရေးအရာရှိတွေကဆိုပါတယ်။မဏိပူရမှာအကြမ်းဖက်မှုဖြစ်ပွားရတဲ့အကြောင်းရင်းတွေကတခုဟာဒုက္ခသည်တွေဝင်ရောက်လာမှုကြောင့်ဖြစ်တယ်လို့မိုရီအစိုးရကလည်းပြောဆိုထားပါတယ်။